မင်္ဂလာပါခင်ဗျာ2021ခုနှစ်အောက်တိုဘာလ23ရက်ကျသာရနေ့အာရီရှင်မြန်မာပိုင်းသတင်းအစီအစဉ်စတင်နေပါပြီခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေထဲမှာရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးတော့ CSIS အဖွဲ့ကြီးကမြန်မာအစိုးရကိုဝေဖန်ထောက်ပြလိုက်တဲ့သတင်းနဲ့အတူတခြားထူးခြားတဲ့နိုင်ငံတကာသတင်းတချို့ကိုလည်းတင်ဆက်ပေးမှာဖြစ်ပါရခင်ဗျာ ရခိုင်ပြည်နယ်မှာမွတ်စလင်တွေကိုဗုဒ္ဓဘာသာဝင်တွေကအကြမ်းဖက်တပ်ဖြတ်ခဲ့ကြတဲ့ကိစ္စမှာပြစ်မှုကျူးလွန်သူတွေကိုထိထိရောက်ရောက်ပြက်ပြက်သားသားအရေးမယူခဲ့ဘူးဆိုပြီးတော့အမေရိကန်အစိုးရပေါ်ဩဇာတက်ရောက်မှုရှိတဲ့ CSIS နိုင်ငံတကာလေ့လာရေးနဲ့မဟာဗျူဟာဌာနကြီးကမြန်မာအစိုးရကိုပြစ်တင်ရှုံချလိုက်တဲ့အကြောင်း RFA သတင်းဌာနကဖော်ပြပါတယ်။ အဲ့ဒီ CSIS အဖွဲ့ကအရာရှိတချို့ဟာပြီးခဲ့တဲ့ဩဂုတ်လကမြန်မာနိုင်ငံကိုတွားရောက်လေ့လာကြည့်ရှုခဲ့ပြီးတဲ့နောက်မနေ့ကထုတ်ပြန်တဲ့အစီရင်ခံစာမှာအခုလိုဝေဖန်ထောက်ပြထားတာဖြစ်ပါတယ်။ အစီရင်ခံစာထဲမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့အပြုသဘောဆောင်တဲ့ရှုမြင်ချက်တချို့လည်းဖော်ပြထားရမှာဒီတိုင်းသားတွေနဲ့အပြည့်အခက်ရက်စဲရေးထွက်ပေါ်လာမယ့်အလားအလာတွေကျန်းမာရေးကဏ္ဍမှာတိုးတက်မှုတွေရှိလာပုံတွေစီးပွားရေးကဏ္ဍပြုပြင်ပြောင်းလဲမှုတွေကိုအကောင်းဘက်ကရှုမြင်ထားပြီးတော့ဒီအမေရိကန်အစိုးရအနေနဲ့ကျန်းမာရေးကဏ္ဍအတွက်အကူအညီထောက်ပံ့ငွေတွေ22ပေးဖို့လည်းတိုက်တွန်းထားပါတယ
ကျွန်တော်တို့ရဲ့ဒီနေ့ထောင်ရေးနိုင်ငံသားဖြစ်ခွင့်ပေးရေးပြည်နယ်နေရာချထားရေးစာရာတွေပါဝင်ပေမဲ့တကယ်တမ်းဘယ်အထိပြိပခါတွေဖြစ်ရှင်းနိုင်မလဲဆိုတာကိုစောင့်ကြည့်ရအောင်မယ်လို့လည်းအစီရင်ခံစာမှာဖော်ပြထားပါတယ်။ဒီခိုင်ပြည်နယ်အရေးမှာဒီ2012ခုနှစ်ကမွတ်စလင်စန့်ကျင်ရေးအကြမ်းဖက်မှုကြီးတွေဖြစ်ပွားခဲ့ပြီးတဲ့နောက်ပိုင်းမှာရိုဟင်ဂျာမွတ်စလင်တွေတသိန်း၄သောင်းက
Gaza data ma pi ge de Julai la twin ga di Israel ba ga chu jo se pwe de twin kula tamaga sa tin chaung le ko tai khai khe mu twe song san se se ye phwe si me lo kula tamaga athwe twe twin mu jok ga October 22 ya ni ga pyo so lai ba de Yapao 50 cha Israel ne di Hamas le nak kai phwe de ja se pwe twin kula tamaga ye ke se ye sa tin chaung le ko Israel sit tak ga pyet khat khe da chaung khle nge re ba wen ayat ta ti so mu re thaung ne chi shi ge ba de a ri kula tamaga sa tin chaung le ko Hamas le nak kan re ga aka kwe yu bi lo le nak re to long tha de lo Israel ba ga pyan le so swae ge ba de Israel sit tak ye အဲ့ဒီပြစ်ခတ်မှုတွေကိုပြန်လည်စုံစမ်းစစ်ဆေးပေးဖို့ကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးမှာမစ္စတာဘန်ကီမွန်ကတောင်းဆိုခဲ့တာလို့သတင်းတွေမှာဖော်ပြပါတယ်။ပြီးခဲ့တဲ့လတုန်းကအစ္စရေးစစ်တပ်ကဒီအရသာတေဆုံမှုအမှု၅မှုဖွင့်ပြီးတော့စုံစမ်းနေပြီးကမ်းခြေတောင်ပြင်ပြစ်ခတ်မှုမှာပါလက်စတိုင်းကလေးငယ်၄ယောက်တေဆုံမှုနဲ့ဒီကုလသမဂ္ဂကြောင်းပြစ်ခတ်မှုမှာလူ၁၉ဦးတေဆုံမှုတွေလည်းပါဝင်တယ်လို့ဆိုပါတယ်။အဲ့ဒီရန်60ကျားစစ်ပွဲအတွင်းဂါဇာဒေသမှာနေအိမ်2000လောက်ပျက်စီးခဲ့ရပြီးတော့ပြန်လည်တိဆောက်ရေးတွေလည်းနှစ်နဲ့ချီကြာမြင့်မယ်လို့ဆိုပါတယ်။ကလေးငယ်တွေအပါအဝင်ပါလက်စတိုင်းရဲ့သား2200လောက်သေဆုံးခဲ့ရပြီးတော့တသိန်း1000ကျော်လောက်ဟိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။အစ္စရေးဘက်ကတော့စစ်သား68ဦးနဲ့ရဲသား6ယောက်သေဆုံးခဲ့ပါတယ်ခင်ဗျာ။ဟောင်ကောင်မှာဆန္ဒပြကျောင်းသားတွေနဲ့အစိုးရအာဏာပိုင်တွေတွဲဆုံဆွေးနွေးခဲ့ပြီးနိုင်ငံရေးအရကျောင်းသားတွေတောင်းဆိုနေတဲ့ကိစ္စအပေါ်ရလဒ်တစုံတရာထွက်မလာတဲ့အတွက်လာမယ့်ဆွေးနွေးပွဲတွေမှာသူတို့ပါဝင်တော့မှာမဟုတ်ဘူးလို့ကျောင်းသားတွေကပြောဆိုလိုက်ပါတယ်။ဟောင်ကောင်ကျောင်းသားတမကများခေါင်းဆောင်တွေနဲ့တရုတ်အစိုးရကြောထောင်နောက်ခံပြုထားတဲ့ဟောင်ကောင်အုပ်ချုပ်ရေးကိုယ်စားလှယ်အဖွဲ့တွေအင်္ဂါနေ့ညနေပိုင်းကတွေ့ဆုံဆွေးနွေးမှုမှာလက်တွေ့ကျတဲ့အကောင့်တွေပေါ်မှုပါမလာဘူးလို့ကျောင်းသားတမကရဲ့အတွင်းမှုဖြစ်တဲ့ Alex Chow ကပြောဆိုပါတယ်ဒါအပြင်ဟောင်ကောင်ကျောင်းသားတွေနဲ့ပြည်သူတွေတောင်းဆိုနေတဲ့ရွေးကောက်ပွဲဝင်မဲ့အုပ်ချုပ်ရေးမှုကိုအရက်သားတွေကပဲအဆိုပြုရမယ်ဆိုတဲ့ကိစ္စကိုလည်းတရုတ်ပြည်မှကြီးအစိုးရအနေနဲ့သဘောတူမှာမဟုတ်ဘူးလို့ဆွေးနွေးပွဲတက်ရောက်တဲ့ဒီအစိုးရကိုယ်စားလှယ်တွေကပြောပါတယ်။ကျောင်းသားတွေရဲ့တောင်းဆိုချက်ဟာဥပဒေအရလက်တွေ့မဖြစ်နိုင်ဘူးလို့အစိုးရတာဝန်ရှိသူတွေဘက်ကတုံ့ပြန်ပါတယ်။ဒါပေမဲ့လည်းကျောင်းသားတွေကတော့နိုင်ငံရေးပြုပြင်ပြောင်းလဲရေးဆိုင်ရာသူတို့ရဲ့တောင်းဆိုချက်တွေကိုမလိုက်လျောဘူးဆိုရင်ဆန္ဒပြပွဲတွေဆက်လုပ်သွားမယ်လို့ပြောပါတယ်။ဒါကြောင့်လည်းဟောင်ကောင်မှာဆန္ဒပြပွဲတွေအဆုံးမတက်နိုင်သေးသလိုအာဏာပိုင်တွေကလည်းဆန္ဒပြသူတွေကိုဖယ်ရှားဖို့ကြိုးစားနေကြပါတယ်ခင်ဗျာ။အီဘိုလာကူးစက်ရောဂါနဲ့ပတ်သက်ပြီးတော့ဆွေးနွေးဖို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကဗုဒ္ဓဟူးနေ့မှာအရေးပေါ်အစည်းအဝေးတစ်ရပ်ပြုလုပ်ခဲ့ပါတယ်။ဂျီနီဗာမှာပြုလုပ်ခဲ့တဲ့အဲ့ဒီအစည်းအဝေးမှာခရီးသွားတွေကိုစစ်ဆေးတဲ့ရောဂါရှာဖွေရေးနည်းလမ်းတွေအပေါ်ဆန်းစစ်မှာဖြစ်ပြီးတော့ခရီးသွားလာမှုတွေကိုကန့်သက်ပိတ်ပင်ဖို့တင်းမတင်းလဲဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အီဘိုလာရောဂါအရေးနဲ့ပတ်သက်ပြီးတော့ WHO ရဲ့တုံ့ပြန်ဆောင်ရွက်မှုတွေဟာနှေးကွေးလွန့်တယ်လို့လည်းအဝေးဖန်ခံရတာဖြစ်ပါတယ်။တချိန်တည်းမှာပဲဒီအမေရိကန်ကလည်းသူ့နိုင်ငံအတွင်းမှာအီဘိုလာကူးစက်ခံရမှုတွေဖြစ်လာပြီးတဲ့နောက်အနောက်အာဖရိက၃နိုင်ငံကနေအမေရိကန်ကိုလာတဲ့ခရီးသည်တွေအပေါ်တင်းကျပ်တဲ့ထိန်းချုပ်မှုတွေလှုပ်လာတဲ့အကြောင်း
BBC ဒရင်တရမှာဖော်ပြထားပါရခင်ဗျာ။